ဤဝစေသမာဓုအားရူတိမြတ်လ္လဆုံဘွေရှေက္ခပုဇာဘုရားမရှောကရပါ၏ရှင်ဗျာကရယတောကာဗုကစေတနာတော်ကြောင့်တိတိတုအာထောသပិតော ဝိပာတနာဉာဏ်ဒီလေပြစွာမဉ္ဇူခြေစုပြည့်နေဗ္ဗတုမြတ်မောမြာဘာလူ၏ရှင်ဘရာစင်ရကိုပက်ဖြောက်တတ်ခြန္တာကိုရွှက်ဆောင်တတ်ပေသော ဖျားအမျက်ဆုံးယရဏတရားမျက်ဆုံးယရဏတန်ခါအမျက်ဆုံးယရဏဤရဏမြတ်တော်မင်းတကဝဆရာသခင်ကျေးဇူးရှင်ဖြစ်တော်မူသောအရဟံတဆူမိုလ်ကုဆရာတော်ဖျားကြည့်ဉာဏ်တော်အာရီမန်၍ ေဂေါဗုဒ္ဓံဗုညမာန်လေယောကရောကြရတောဗုဇ္ဇဝတ္တသက္ကေသာပဏမဂါရဝကုသကံစေတနသဒ္ဓပညဝရိယရုချံမိမိရောအလိုရှိအတ္တပံစေအမြ္နုအပ်တော်ဒုက္ခခသိနိုင်၆ယညေယတန်ယာပြတ်တော်နိဗ္ဗာန်သို့လကံ တထောင်ငါရာတိလေတ္တန္တုဤချုပ်ရာငြိယာတရားပြသောနိဗ္ဗာန်သို့၎င်းမိမိတို့จุสาစေပွားများစေအားထုတ်စေပြသောဒါနတိလ तम ထဝိပဒနာဉံတိလျင်မြန်စွာမញ្ញံတို့စေစုပြု၍ नैभन्तो မြန်မာပြုနိုင်ကြသည်ဖြစ်ကြစေ။ဥချဥချနာတော့ဌာန်ချင်းအေရိယာပုံပြေရှုမှတ်ပွားများ အောင်ကြံရမယ်အချိန်ဖြစ်ပါလေ။ဒါကြောင့်ဒီကနေ့တရားစကံပွဲတော်ကြီးရဲ့ပထမဥဆုံးတော်နေ့အဲ့တော့73ချိန်မြောက်တရားစကံပွဲရဲ့ပထမဥဆုံးတော်နေ့ဖြစ်သည့်အားလွန်စွာဟိုတရားစကံဝင်ရောက်ကြတဲ့ယောဂီသူတော်စင်တွေဘက်မှာအယိုးနဲ့ပတ်သက်တဲ့အကျိုးနဲ့ပတ်သက်တဲ့ အယုံကြောထိခိုက်မှုတို့တခေါက်ကြောထိခိုက်မှုတို့အယွနာတို့စာချင်းစီခန်းနာတို့စသည်အပြင်ပေါ့ဂုံရင်းလေတာတို့နောက်တစ်ခါအဘုန်းကြီးတို့စတီးယိုထဲထားတာတို့ခွဲစိတ်ထားတဲ့ပုံစံကြီးဟင်းပါကောင်းပါချင်းပါပါလိမ့်မယ်အဲ့တော့အဲ့လိုဒီတခြားဈာမကြီးပေါ့နော်အဲ့လို ကြည့်ကြထားတာလည်းမရှိပဲနဲ့တော့ဟောဒီလိုကလထိုင်းနေပေါ်မှာກິລະນາမဟုတ်တဲ့ပုံကောကလထိုင်း ན េះမှာຖိုင်းနေတာမျိုးဟမ်ກິລະນາຫມບໍ່ແນະອ້າຍຫ ારે ມາອັນປ랬ອ້າຍနေတာမျိုးສາດດີອາມບໍ່ຫນໍໂອບေးຊောင်းບໍ່ອ້າຍອີ່ બ્લુ ເອອ້າຍບໍ່ກິລະນາຫມບໍ່ແນະເລ້ຍຫောင်းနေတဲ့ປົກກະຕິမျိုးຢູ່ໂອຕະຍາຫມໍການໍກິລະນາຫມບໍ່ແນະອົກສາທະນະ મહ າທະນະໄຕຂາບໍ່ ညီစွန်ပြီးတော့မှကလေးထိုင်မပေါ်မှထိုင်နေတဲ့ပုံကမျိုးကိုလည်းတရားမဟောကောင်းဘူးအဲ့တော့အကဲရဲ့ကလေးထိုင်မကိုမှလည်းဒုဏအယွဏစသည်အရပင်ခွဲစိတ်ထားတာလည်းမဟုတ်ပဲနဲ့ဟိုတက်တာချင်းတဲ့စိတ်တစ်ခုတည်းနဲ့တော့ကလေးထိုင်မကတက်ထိုင်လိုက်မယ်ဆိုရင်ဥ္စာတေနဲ့မဟာပြေနာတိတ်ခါဖို့အရာညီစွန်သွားတဲ့အခါကျတော့ကိုယ့်ကိုတရားဟောပေးတဲ့ဆရာသမားဟာစကလုံးတိုင်းစကလုံးတိုင်းမှာအာဘသင်း က်န်ကာတကမနသိထာပ်ရော်တောပမာပခဝင်ဝွင်သမမမပေါော်ပမာကခဝင်ဝွင်အ်ခကကျ်မို်မောင်န်ကုျောာပန်သသေခကြာသကာစစင်းလက်စီစ်ပေပါလက်ွခုပုးပေါလ်ဆောလဆပသအရီထထာတပပကမျ်က်လန်ပကမြ်။ ยั่วซวนเนี่ยปกกภูมิญูริပြီးတော့အာယုံจ้อကိုဒါဆရာကတမလင်အခွေအကြိုင်းမထမ်းရဘူးလို့ဆရာဝန်ကနေဥထမတ်ပြထားတယ်အောင်จ้อတိ kait တဲ့ปกกภูมิญูริအဲ့အဲ့ဒီปกกภูมิญูริအတွက်နောက်ဒီတချင်တရားထမ်းပြီးလို့ရှင်နောက်တချင် جاي ဘုန်းကြီးတို့ကလက်ထိုင်နေပါအလုံးစิစင်ပြီးတော့มาဖြစ်ပါတယ်အထူးตรีပြ हुआ มาကိုယ်มาတကယ်ก็ไอ้โยคะຊິမຊິอูเตเตเจ๊ะๆซิซิดทามาโกလဲနားလဲပြီးသားပါတော့ဒါเจ้าမလို့กูจ่อง ကိ S <S ုရဆရာသမားတွေလည်းမထီခါမပါစေねကိုရသီလာဘက်ကိုလည်းမညှဉ်းนําပါစေねဒါဒီတချင်ပြီလောက်လို့ရှိရင်ဘုန်းကြီးတို့အဲ့တော့ကရတိုင်မဲ့ထိုင်မဲ့ပုံကောင်များဘုန်းကြီးတို့မေးပါမှာမေးလို့ကရတိုင်လေးတွေစီစဉ်ပြေးပါမှာအဲ့ဒီလွတ်တက်သွားတဲ့နေရာကိုနောက်ကယောဂီပြန်လာမှာအစားထိုးဖြစ်စီပြေးတော့မှာဖြစ်ပါတယ်အားလုံးသဘောပေါက်ရလားအားလုံးသဘောပေါက်တယ်ဆိုရင်အခုချိန်ကတော့ဒီတချင်ကတော့ထိုင်ချင်း area ပုံနဲ့ဆက်လက်ပြီတော့မှာ ရှိမှတ်ပွားများအထူးကြရမှာဖြစ်တဲ့အတွက်မိမိတို့ရဲ့ဣရိယာပုတ်ကိုကြာရှည်လင်းမြဲစွာထိုင်နိုင်သောဣရိယာပုတ်ဖြစ်သောပြောင်းရွှေ့ပြီးတော့ထိုင်ထားလိုက်ကြရအောင်။မလင်ကအာပုံစိတ်တော်ဟာဥဆုံးကာယံပဏိတာယပရိမုခံတတိန်ဥပထပတ္တဝါဆိုတဲ့ပါဠိတော်နဲ့အညီ အမျိုးသမီးများဖြစ်ကတမလင်ခွေထိုင်းလို့အမျိုးသမီးများဖြစ်ကတမလင်ခွေလောကခွေဒုတုလောကဒုတုကိစ္စမရှိပါဘူးဈာရှိလင်းမြဲစွာထိုင်နိုင်တဲ့ဣရိယာပုံဖြစ်ဖို့အရေးကြီးပါတယ်တမလင်ခွေတဲ့နေရာမှာခြေသလုံးတစ်ခုနဲ့တစ်ခုထ่မနေပါစေနဲ့အဲ့တော့ခြေသလုံးတစ်ခုနဲ့တစ်ခုထန့်နေရင်ဝေဒနာကလွတ်ယူသလိုဖြစ်တတ်ပါတယ် ဝိရဏမတက်တက်အောင်ဝိရဏမနာနာအောင်မကျင်ကျင်အောင်ဝိရဏမကြီးမကြီးမအောင်ဆိုပြီးတော့မှအဲ့ဒီရည်ရွယ်ချက်ကြီးနဲ့ဝိရဏမြန်မြန်တက်အောင်ဆိုတဲ့ရည်ရွယ်ချက်ကြီးနဲ့ထိုင်တာမျိုးတွေရှူတာမျိုးတွေကိုဘုရားရှင်ကိုယ်တော်မြတ်ကြီးခွင့်ပြုမထားပါဘူး။ဒါလေးအထုသတိပြုပါ တမလင်ကြွေတဲ့နေရာမ <c oughs> ှာချုပ်တလုံးတစ်ခုနဲ့တစ်ခုထပ်မနေပါစေနဲ့ခပ်ပြေပြေလေးထင်ထားရပါလေညာဘက်ပောင်းရင်မှာဘယ်ဘက်ခြေဖဝါးလေးအသာလေးပြီးကားပြီးတော့ညာဘက်တစ်ခေါက်ကွလို့သားလေးကွေးလိုက်ပါဘယ်ဘက်ခြေထုံးအောက်သားမထိုးလိုက်ပါနဲ့ ခပ်ပြေးပြေးလေးထိုင်ရမှာဖြစ်ပါလေ။ဥဆုံးกายံခါဝံဖြောင်းမြောင်းလေသာပေ။တရားမထိုင်ရသေးခါးချိုးထားတဲ့ဆိုရင်ဝေဒနာကလွတ်ယူသလိုဖြစ်တတ်တယ်။ခရူတစ်ခုနဲ့တစ်ခုထပ်နေတယ်ပုံနေတယ်ဖိနေတယ်ဆိုရင်ဝေဒနာကလွတ်ယူသလိုဖြစ်မှာဆိုလို့ခါဝံဖြောင်းမြောင်းလေသာဥဆုံးกายံ မနိဒာယာဆိုတဲ့အတိုင်းခါးကိုဖြောင်းများငလိထားပရိမှုကံခန္ဓာကိုထဲဝန်းကျင်ဦးခေါင်းကိုလည်းရှစ်တရှူတဲ့နေနေထားပေးခေါင်းကြီးငုံမထားရအောင်တရားအတွတ်တဲ့ရောက်ရင်ဇတိချိုးထားမှအောင်မင်းတာမဟုတ်ဘူးမဟုတ်ဘူးအဲ့လိုမဟုတ်ဘူးဇတိချိုးထားရင်မူလကမ္မဋ္ဌာန်းအာနာပါနာကအစအလုံးလုံးရတာခက်လိမ့်မယ်ဇတိချိုးမှထားပါ စကြဝဠာထိုးထားတဲ့အခါကျတော့သီနာမေတ္တာဆိုတဲ့ငတ်ပြီးတဲ့ကိလေသာကိုဖိတ်ခေါ်တလို့ဖြစ်တတ်ပါတယ်အဲဒီလိုလက်မပြေးရလေအောင်ဦးခေါင်းကိုရှစ်တရှူတဲ့တယ်ခလိုက်ထားပြီနောက်ကိုလဲလမ်းမနေစင်တဲ့ရှေ့ကိုလဲစိုက်မနေစင်တဲ့ဘေးဘေဝဲရအောင်လဲစောင်းမနေစင်တဲ့ ရှိတရှိသဲတယ်ငလေထားပေးတဏ္ဍာဝရိယဆိုင်မျိုးလုံးကိုစင်းငယ်ညမိတ်တာတင်းကျက်နေအောင်ပြင်မှန်းနဲ့မျိုးလုံးကိုတင်းကျက်နေအောင်ပြင်တိုင်းကြာတော့မြေ့အုပ်ဘူးလေးကြာလာမယ်မြေကြောလေးကျင်းလာမယ်နားလာမယ်အအောင်လာမယ်ဝေရဏာကိုလွတ်ရလို့ဖြစ်မှဆုံးလို့ အာသာတအလင်းရောင်ကလေးကြွယ်ယုံများကလေးမြိတ်တာ။ဦးကောင်းကိုရှစ်တူရှူတဲ့လေထားပေး။ခေါင်းကြီးကိုငုံထားမယ်ဆိုဇက်ကြောတွေတက်လာမယ်။ជីပေါင်းတွေထူလာမယ်။ဝေဒနာကိုလောက်ယူတယ်လို့ဖြစ်မှဆိုလို့ဦးကောင်းကိုရှစ်တူရှူတဲ့လေထား။မျိုးလုံးကိုစင်းငယ်များမြိတ်ထား။ ဘယ်ပဲလက္ခဏာညာပဲလက္ခဏာဘောကတေလမနကုချင်းစင်ငျမြေအသာရလိတိတာဘိတွောမထာနဲ့ဖိမထာနဲ့ဝိပဒနာရှုတဲ့ယောဂီကစိတ်ကိုလျှော့ထားစိတ်တည်မထာနဲ့ပောပေါပါပါလိလျှော့ထားစိတ်ကိုတည်မထာနဲ့ဗဇာနဲ့အသက်မရှူအောင်နှာခေါင်းနဲ့အသက်ရှူရမှာဖြစ်ပါတယ် ရှုရအခါမှလည်းပဲလုံမရှုနဲ့ဗျာမမြန်းနဲ့ရှားမရှုနဲ့ဆိုတဲ့အတိုင်းတဘာဝလေးအတိုင်းတဘာဝလေးအတိုင်းရှုပေးပါမမှန်ကလေးရှုမမှန်ကလေးရှက်ဝင်လေလေးကိုမမှန်လေးရှုမမှန်လေးရှက်မမှန်ဗျာတပည့်တော်တို့ထာချင်းဣရိယာပုဂ္ဂိုလ်ရှင်တော်မြတ်ဗုဒ္ဓဤအလိုတော်ချအတိုင်း မြတ်သားစွာထိုင <c oughs> ်မိပါဗျခ야ဆိုရင်တတဲ့ဥပတပတဝါတတဲ့တတိကိုဥပတပတဝါပြထားလိုက်ပါတတိထားလိုက်ပါမမဗျာတပိတော်တို့ဘယ်အပေါ်မှာတတိထားရမှာလဲဖေဟာဆိုရင် မြတ်စွာဘုရားရှင်ကိုရိုမြတ်ကြည်သာတတော်ဝါအတတတိတတော်ဝါပတတတိတတော်တတိရှိသီဖြွဲ့အတတတိထွက်လေကိုထုတ်เสียရ၏တတော်တတိရှိသီဖြွဲ့ပတတတိဝင်လေကိုရှူရှိုက်ရ၏ထွက်လေလေးထွက်သွားရင်လည်းဟောတာထွက်လေပါလားလို့ဒီပင်လဲ ဝင်လေလေဝင်လာရင်လေဩတာဝင်လေပါလားလို့ဒီပေးလိုက်ရှေ့ဥစာတော့ပြင်ဝင်လေဝင်တိုင်းတိထွက်လေထွက်တိုင်းတိအလွတ်မဲ့မရှိမိပါစေနဲ့အလွတ်မဲ့မရှိမိပါစေနဲ့အလွတ်မဲ့ဆိုတာတတိမပါဘဲနဲ့တတိမရှိဘဲနဲ့အတိမပါဘဲနဲ့မရှိမိပါစေနဲ့အတိမပါဘဲနဲ့မရှိမိပါစေနဲ့လို့ တလုံးပြောချင်းဖြစ်ပါလေဝင်လေလေဝင်လိုက်哦ဒါဝင်လေးပါလားလို့သိပေးလိုက်ထွက်လေးလေးထွက်သွားရင်လည်းဒါထွက်လေးပါလားလို့သိပေးလိုက်ရှေးဥစွာတော့ဖြင့်ဝင်လေဝင်နိုင်ติထွက်လေးထွက်တိုင်းติဒါဘာလုပ်တာလဲလို့မေးရင်သမာဓိတီထောင်နာလို့ခေါ်တယ်သမာဒိဘိခဝေပါဝိထာ ဘေကဝေ चित्ता चित्त မိတို့တမာရင်တမာရိကိုဘာဝင်ထရှေဥစွာပေါင်းများကြပါရှေဥစွာတမာရီလေးတီထောင်ပေးပါဝင်လေဝင်တိုင်းတွက်လေထွက်တိုင်းတိပေးနေစွာဒါတမာရိတီထောင်နေတာတရိဓာအူရိယဆိုင် ဘာဖြစ်လို့သမာဓိတည်ထောင်ခိုင်းတာလဲဖေ๋าသမာဓိတောယထာဘူတံမဇာနာတိသမာဓိတောသမာဓိတိနေတဲ့ယောဂီမာတာလေယထာဘူတံခန္ဓာကပြောသမျะခန္ဓာကဖြစ်တာပဲပြ่บๆပြ็ดတာပဲป๊อๆခန္ဓာကဖြစ်လိုက်ပြ็ดလိုက်ตบเตย่าเนี่ยผ่องเปลี่ยนปัจสีดานี่ฤดู ဟုတ်တိုင်းမှန်စွာသိဖို့ရာအတွက်သမာဓိတီထောင် gain ဖြစ်ပါတယ်။သမာဓိတီထောင်ရာခြင်းရဲ့ရည်ရွယ်ချက်ကယထာဘုတံခန္ဓာကိုကရကဖောက်ပြန်ပြည့်စည်တာတွေကိုဟုတ်တိုင်းမှန်စွာသိဖို့ရာအတွက်သမာဓိတီထောင် gain ဖြစ်ပါတယ်။သမာဓိတောယထာဘုတံပဇာနာတိ သမာရိတံသမာရီတိနေတဲ့ယောဂီမတလည်းယထာပုတံခန္ဓာကပြောသည့်မြပြသည့်မြဖောက်ပြန်ပြည့်စည်သည့်မြကိုပဇာနာတိဟုတ်တိုင်းမှန်စွာသိရမှာဖြစ်ပါလေ။အဲ့ဒါကြောင့်ခန္ဓာကိုယ်ကဖောက်ပြန်ပြည့်စည်တာကိုသိဖို့ရာအတွေ့သမာရီတီထောင်တာဖြစ်ပါလေ။သမာရီဆိုတဲ့နေရာမှာတမထသမာရီနဲ့ ဝိပတ္တနာတမာတိရဲ့လို့တမာတိနှမျိုးရှိပါတယ်တမာတိတည်ုံတာတည်ပြီးတော့ခန္ဓာကိုယ်လက်ကဖြင်းချင်းပြက်ချင်းနှိမ့်ဆက်ချင်းပြောင်းလဲခြင်းဖောက်ပြန်ခြင်းသဘောတရားတွေကိုဘာမှမမြင်မဲ့ ਨੇ တည်နေတဲ့တမာတိကိုတော့ तम ထတမာတိလို့ခေါ်ပါတယ်ခန္ဓာကိုယ်လက်ကဖောက်ပြန်တဲ့ပစ္စည်းတိုင်းဖောက်ပြန်တဲ့ပစ္စည်းတွေအမှန်အတိုင်းမြင်ပြီးတော့ ဆုံးပြချက်ခြားနိုင်တဲ့တမာတိကိုတော့ဝိပဿနာတမာတိလို့ခေါ်ပါတယ်။တတိတာဝရိယာဆိုင်ပညာနဲ့ကြိတမာတိနှမျိုးပါ။တမထတမာတိနဲ့ဝိပဿနာတမာတိဖြစ်ပါတယ်။ရှင်ဥစာရောဖြင့်ဝင်လေဝင်နိုင်သည့်ထွက်လေထွက်တိုင်းသည့်ဒါမဘလို့တာလဲတမာတိတည်ထောင်နေတာ ဘာဝဲလသမာဓိတထောင်းနာလေအေခန္ဓာကိုယ်ကဖောက်ပြန်တဲ့ပစ္စည်းတိုင်းအမှန်တိုင်းတိบွေရာအတွက်သမာဓိတထောင်းရချင်းဖြစ်ပါれမမှန်လေးရှုမမှန်လေးရှైဝေလေဝနိုင်တိထွက်လေထွက်တိုင်းတိဝေလေဝနိုင်တိထွက်လေထွက်တိုင်းတိမမှန်လေးရှုမမှန်လေးရှై ကောင်းကြီးငုံသွားရင်ပြင်းပြီးမှတ်ပဲကောင်းကြီးဇက်ကြီးချိုးတာတည်းဆိုရင်ငိုက်မြင်းချင်းဆိုတာသီနာမေတ္တာအပြင်မှာအိပ်ပျော်ချင်းဆိုတာမောဟမှာဝင်သွားလိမ့်မယ်ဒါကြောင့်ဥက္ကောင့်ကိုရှစ်တူရှူလေးတက်တယ်ကလေးထားလိုက်ခាយကဒုက္ခဆိုတဲ့သီနာမေတ္တာဆိုတဲ့ကိလေသာစိတ္တိတ်ဝင်နေမှာပေါ်လာလို့စက္ကနငိုက်သွားတယ်ဆိုရင်စက္ကနငိုက်သွားတယ်နဲ့ ཡ ိုင်သွားတာနဲ့သူ ཡ ိုင်နေတဲ့ချက်ချင်းသိတယ် စကြဝဠာထိုးထားတဲ့အခါကျတော့ဒီနမတာစိတ်ဝင်လာမှန်းလည်းမသိတော့အဲ့တော့ငတ်ပြီးတဲ့စိတ်ကနေပြီးတော့အိပ်ပျော်တဲ့စိတ်ဖြစ်သွားတတ်တယ်သတိထားဝိရိယဆိုင်ပညာနဲ့ကြည်မှန်မှန်လေ့ရှိမှန်မှန်လေ့ရှိသတိထားဝိရိယဆိုင်တမာရတီထောင်းတဲ့နေရမှာ มหาตติปทังปาลีตํกายานุปัตตนาตติปทังอิริยาปทัปปะตัมมะตนัญญุณีตมทะยานิกาลันเซมหาตติปทังปาลีตํกายานุปัตตนาตติปทังอิริยาปทัปปะตัมมะตนัญญุณี သမထယာနိကလမ်းစဉ်ဆိုတော့မှသမာဓိဉာဏ်မှာသမထသမာဓိကိုတွားတဲ့သမတ္တနာရှုနည်းဆိုတော့လမ်းစဉ်တစ်ခုရှိတလို့ဝိမသနာယာနိကဝိပဿနာကိုတွားတဲ့ဝိပဿနာသမာဓိဖြစ်စေတဲ့ဥဒိယဝေယရှုနည်းဆိုတော့ဒီလိုရှုနည်းနှမျိုးမဟာတိပ္ပဇံပါဠိတော်ကြီးမှာလာပါတယ် တတိတာဝေရဆိုင်တမထသမာတိဆိုတာကဝင်လေဝင်တိုင်းတွဲ့လင်းွဲ့တိုင်းတဝင်လေလေဝင်တိုင်းအော်ဒါဝင်လေပါလားလို့သိပေနေတွဲ့လင်းွဲ့တိုင်းလည်းအော်ဒါထွက်လေပါလားလို့သိပေနေဒါတမထသမာတိနေပဲရှိသေးတယ်ဟေးအရိကနေပြီးတော့မှခန္ဓာကိုယ်ထဲမှာမဟာတတိပိဋ္ဌံပါဠိတော် ဣရိယာပဋ္ဌပပ။သမတ္တနာရှိနည်း။ဣရိယာပဋ္ဌပပဆိုတာကဣရိယာပုတ်၄ပါးကိုပြောတာ။အဲတော့ကာယ ानु ပัตတနာတတိပဋ္ဌံဆိုရ။ကာယဆိုတာကရုပ်တရား။ကာယဆိုတဲ့နေရာမှာအထေကာယနဲ့သဘောကာယရဲ့လို့ကာယ၅မျိုးရှိပါတယ်။အထေကာယနဲ့ သောကာယသတိထဝရိယဆိုင်ပညာနဲ့ကြိအထေကာယနဲ့သဘောကာယသတိထဝရိယဆိုင်အထေကာယဆိုတာကဧကခဏကိုရဲမှာလျောင်းထိုင်ရက်သွားလေးပါးသောဣရိယာပုဒ္ဒုတိအထေကာယ ကောင်းခာခြေလက်ဆိုတာဒီအထေကာယ32ကွဋ်ထာတာဆိုတာဒီအထေကာယအယောစုဆိုတာလဲအထေကာယအကျော်ဖြန်းညာကြီးဆိုတာလဲအထေကာယအတုပယကလတိဆိုတာလဲအထေကာယအဲ့တော့ကာယဆိုတဲ့နေရာမှာအထေကာယရှိသလို တဘောကာယဆိုတာလဲရှိတယ်။တဘောကာယဆိုတာကဧခဏ္ဍကုရမတရားလေးထိုင်နေတယ်တော့လကောင်း။တွายင်း၊လายင်း၊နေင်းထိုင်င်း၊စายင်း၊တောင်းင်း၊ရောင်းင်း၊ဝယ်င်း၊ချက်င်း၊ပြုတ်င်းနိုင်ငံတော်ဝင်ခန္ဓာတာဝန်ကိုထမ်းဆောင်နေရင်နဲ့ဧခဏ္ဍကုရမဓာတ်ကြီး၄ပါးဆိုတဲ့ပထဝီဒေသောအဘောဝါယော။အဲ့ဒီဓာတ်ကြီး၄ပါးဆိုတာ ခန္ဓာကိုယ်မှာစတတာရောမဟာဗုဒ္ဓံပညာမဉ္ဉာဏ်သဟာစာတပစ္စေနပစယောဆိုတဲ့ပထမပါဠိတော်နဲ့အညီပေါ့အေးယောဂိတောဘုန်းမင်းကြီးရဲ့ခန္ဓာကိုယ်မှာဋ္ဌာကြီး၄ပါးရှိတယ်။အဲ့ဒီဋ္ဌာကြီး၄ပါးတစ်ခုနဲ့တစ်ခုတိုးဝှေ့ထိကနေတဲ့အတောချက်အဲ့ဒီဋ္ဌာကြီး၄ပါးတစ်ခုနဲ့တစ်ခုတိုးဝှေ့ထိကနေတာကအကြောင်းအေးခန္ဓာကိုယ်မှာပေါ်လာတဲ့နာနေတဲ့သဘောလေး အောင်လာတဲ့သဘောလေးကျင်းလာတဲ့သဘောလေးပူးလာတဲ့သဘောလေးအေးသွားတဲ့သဘောလေးလှုပ်သွားတဲ့သဘောလေးညောင်းလာတဲ့သဘောလေးပူးလာတဲ့သဘောလေးအဲ့ဒီသဘောလေးတွေမှန်တဲ့များကသဘောကာယတရိဌာဝရိယဆိုင်ပညာနဲ့ကြိတရိဌာဝရိယဆိုင်ပညာနဲ့ကြိ လုံးမရှုနဲ့ဗျာမများနဲ့ရှာမရှုနဲ့မမန်လေရှုမမန်လေရှက်သဘောกายာဆိုတာခန္ဓာကိုယ်လဲမှာပုကณะဧကณะလုကณะညင်ကณะတောင့်နဲ့တင်နဲ့နာကณะထုံကณะ ཅ င်းကณะကဲ့ကณะခဲကณะဧခန္ဓာကိုယ်လဲမှာ ဘောင်းမ <c oughs> <c oughs> ြာမှုတွေပေါ်လာတာမှန်သမျှတဘောกาယပဋိဌာဝရိယဆိုင်ပညာနဲ့ကြည်ပဋိဌာဝရိယဆိုင် ရည်သာ <li> 우리아사이 <li> 빈냐네지 <li> လုံးမရှင်네 <li> ပြာမများ네 <li> ရှာမရှု네 <li> ဆန္ဒမစုံ네ပြေယရှင်구루မျာကြီးကရှေ့ဥစ္စာတမာရီတီထောင်းတဲ့နေရာမှာတမာရီရလွယ်ပါစေခြင်းအကျိုးငါ အထေကာယနဲ့သဘောကာယမှာအထေကာယကိုရှေးဥ်စွာကြရတော်မူပါလေအထေကာယဆိုတာသနကအပြောကသလိုလျောင်းထိုင်ရွတ်တော်လေးပါသောဣရိယာပုတ်တည်အထေကာယဖြစ်ပါတယ်ဒါကြောင့်ဝင်လေလေဝင်လိုက်အော်ဒါဝင်လေဝင်ဝင်လေပါလားလို့ဝင်လေဆိုတဲ့အမှတ်ကလေးနဲ့ရှုပေးတယ်ထွက်လေဆိုတဲ့အမှတ်ကလေးနဲ့ရှိုက်ပေးတယ် ဝင်လေဆိုတဲ့အမှတ်ကလေးနဲ့ရှူပေးတယ်ထွက်လေဆိုတဲ့အမှတ်ကလေးနဲ့ရှိုက်ပေးတယ်ဝင်လေဝနိုင်တိထွက်လေထွက်တိုင်းတိဝင်လေဝနိုင်တိထွက်လေထွက်တိုင်းတိသတိထားဝရိယဆိုင်ပညာနဲ့ကြည် တိထ။ဝိရိယဆိုင်ပညာနဲ့က <c oughs> ြိ။မဟာတฤဏပါဠိတော်။ကာယ ानु ပัตနာတတိပဋ္ဌာ။ဝိရိယပဋ္ဌာပပ။သမ္မသန္တနာရှင်နေ။ဝိရိယပဋ္ဌာပပဆိုရကားတော့မြန်မာထိုင်းနေ ထိုင်းနေစွင်အလွတ်မမှတ်ထိုင်းနေပေါ့မြတ်စွာဘုရားကနိတိတောဝါနိတိတောမิติပဇာနာတိထိုင်းရင်ထိုင်းနေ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 လို့ထိုင်းခြင်းကိစ္စမင်းချင်းမှတ်ပြီအဲ့လိုမှတ်ပြီရက်ရင်လဲအလွတ်မမရဘဲနဲ့ထိတော်ဝါထိတော်မิติပဇာနာတိရက်ရင်လဲရက်တယ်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  ရချင်းကိစ္စဘီမချင်းဒါရက်တာလေးအမှတ်ကလေးနဲ့ရက်ပေးထိုင်ရင်လဲထိုင်နေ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 ရက်ရင်လဲရက်တယ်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 ဒေယန်တော့ဟာဒေယန်ုမီတိပဇာနာတိလျှောက်ရင်လဲလျှောက်နေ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 သွားရင်လဲဂစ္ဆန်တော့ဟာဂစ္ဆန်ုမီတိပဇာနာတိ သွားရင်လည်းသွားတယ်သွားတယ်သွားတယ်အလုံးဣရိယပုံလေးပါလျောင်းတံရရသွားလျောင်းရင်လည်းအလုံးမဲ့မလျောင်းမိပါစေနဲ့အလုံးမဲ့မရမိပါစေနဲ့ဆိုပြီးတော့ဘုရားရှင်ဂ ੁਰ မင်းကြီးကသွားရင်လည်းသွားခြင်းကိစ္စမျိုးနဲ့အမှတ်ကလေးနဲ့သွားခိုင်းတယ်ဒါပါလို့နာလေတမာရတီတိထောင်းနေတယ် သမารီစကားမဲ့ရှိသေးတယ်။ဒါကြောင့်တို့တော်ကောင်းတို့ဤသမာဒီယတိတိသမထောဆိုတဲ့အတိုင်းဝဲလေတည်အောင်ထွက်လေတည်အောင်ကသမထအစဉ်မဲ့ရှိသေးတယ်။ထိုင်ရင်ထိုင်နဲ့ထိုင်နဲ့ထိုင်တဲ့လို့မှတ်နေတာဟာလေသမထပဲ။ရက်ရင်ရက်တဲ့ရက်တဲ့ရက်တဲ့လို့မှတ်နေတာဟာလေသမထပဲ။တွားရင်တွားတဲ့တွားတဲ့လို့မှတ်နေတာဟာလေသမထပဲ။ ေခဏံကိုယ်တွင်မှာလေးပါသောဣရိယာပုကအထေကာယအထေကာယရဲ့လှုပ်ရှားတိုင်းနှုတ်ရှားတိုင်းရွရင်ရွေတယ်ရွေတယ်ရွေတယ်ဩဓမ္မလေးအစာဝိုင်းယွန်ဝါတယ်ဝါတယ်ဝါတယ်အဲ့လိုမျိုးဣရိယာပုပြောင်းတိုင်းပြောင်းတိုင်းအမှတ်ကလေးတွေနဲ့မှတ်ပြီးနေတာကိုဒါတမာရီတီထောင်နေတဲ့တမာရီစက္ကံလို့ခေါ်ပါလေ အနသမာဓိစခန်းမလို့သမာဓိယတတိတမတော်ဆိုရက်ပါဠိတော်နဲ့အညီသမာဓိတည်ထောင်နေတာဖြစ်တဲ့အတွက်ကြောင့်သမတအစင်မရှိပါသေးတယ်တတိတာဝရိယဆိုင်ပညာနဲ့ကြည်လုံမရှုနဲ့ဗျာမများနဲ့ရှာမရှုနဲ့ဇဏမစွန်နဲ့မမန်းကလေးရှုမမန်းကလေးရှာ တရားစကားဝင်နေဆိုတာမက္ကမက္ကညာနာတဒ္ဒနာဝိတုဒ္ဓိဖြစ်ဖို့အလုံးမတန်အရေးကြီးပါတယ်မက္ကမက္ကညာနာတဒ္ဒနာဝိတုဒ္ဓိဆိုတာကကိုယ်လုံးနေတဲ့အလုတ်ကိုတမထနဲ့ဝိပဿနာကိုကြက်ကြက်နန်နကွက်ကွက်ပြပြခွဲခွဲချာချာပိုင်းပိုင်းနန်နတိတိမိမိနားလည်တာအနားလည်ပြီးတော့ဝိပဿနာဉာဏ်အမြင်စင်ကြယ်တာ အဲ့ဒါကိုမေဂာမေဂညာနာတဒနာဝိတုတ္တိလို့မူလပါဏာတပါဠိတော်ရထဝိနိတန်တုတ်ဝိတုတ္တိခုနှစ်ပါယထာခုနစ်ဆင်ဥပမာပြမှာသေတိချာချာကိုဘုရားရှင်ကိုရိုမြတ်ကြီးဟောကြားတော်မူခဲ့ပါတယ်။ဒါကောပဲပုံမိုးနေအနန္တတက္ကင်ကျေးဇူးရှင်မဟုတ်ဆတော်ဘုရားကြီးကယောဂီတို့ပုံကြီးတို့ကတမထာနဲ့ဝိပဿနာသေတိချာချာကွက်ကွက်ပြားပြားခွက်ခွက်ချာချာသေတိချာချာဟောကြားတော်မူခဲ့ပါ ရိသာဝရိယဆိုင်ပညာနဲ့ကြည့်မမှန်လေးရှုမမှန်လေးရှက်လုံမရှုနဲ့ဗျာမများနဲ့ရှာမရှုနဲ့ဇဏမစောနဲ့မမှန်လေးရှုမမှန်လေးရှက်လေရောက်ထိုင်ရဲ့တောင်းလေးပါးသောဣရိယာပုတ်ပြောင်းနိုင်ပြောင်းနိုင်မှတ်ပေးနေတာကိုဒါတမ္မတနာရှုနည်းလို့ခေါ်တယ် သမထနာရှု नी ဆိုတာဓမ္မထပါပဲ။ဓမ္မတနာရှု नी ဆိုတာဓမ္မထယာနိကနန်းစင်ပါ။ဒါကြောင့်အောက်ရင်အောက်နဲ့အောက်နဲ့အောက်နဲ့လုံမှတ်နေတာဒီဓမ္မထပါ။တတိတာဝရိယဆိုင်ပညာနဲ့ကြည့်။ယက်ရင်ယက်တယ်ယက်တယ်ယက်တယ်လုံမှတ်နေတာဟာလည်းဓမ္မထ။ပွားရင်တွားတယ်တွားတယ်လုံမှတ်နေတာဟာလည်း သမထဒါတမာရီစကံမရှိသေးတယ်။တမာရီတီထောင်နေတာပဲရှိသေးတယ်။အေးတမာရီတီထောင်နေလို့တမာရီယတိတိသမထောလို့ခေါ်တာပေါ့။သတိထားဝိရိယဆိုင်ပညာနဲ့ကြည်တိုးပြီးတော့ပြောင်းမယ်။အေးယကြီးတို့ပုံပုံလို့ရခန္ဓာကိုယ်ကမ်းမှာဋ္ဌကြီး၄ပါးဆိုတာရှိတယ်။အဋ္ဌကြီး၄ပါးတစ်ခုနဲ့တစ်ခုတိုးဝဲထိခတ်နေတာကအကြောင်း တัจကြည်လေးပါတစ်ခုနဲ့တစ်ခုတို့ဝဲထိကနေတာကအကြောင်းအဲတัจကြည်လေးပါတို့ဝဲထိကမှုကြောင့်ခန္ဓာကိုယ်ကတည်းကပူတဲ့သဘောလေးတွေအေးတဲ့သဘောလေးတွေနာတဲ့သဘောလေးတွေကျဉ်တဲ့သဘောလေးတွေအောင့်တဲ့သဘောလေးတွေပေါ်လာတာကအကြောင်းအခုလိုတရားလေးထိုင်နေရင်တော့လကောင်းအိမ်မှာနေရင်တော့လကောင်းရောင်းရင်းဝဲရင်တော့လကောင်း ဆိုင်ရင်တောင်းရင်တော့လေးအောင်ထိုင်ရသွားလေးပါးသောဣရိယာပုတ်တိုင်းမှာနောမွေဒေတာမွေအချိန်မွေဌာနမွေဧခဏာကုရကပုကနဲ့ဣကနဲ့လုကနဲ့ညင်နဲ့တောင့်နဲ့တင်းနဲ့နာနဲ့ထုံနဲ့ဂျင်နဲ့ကက်နဲ့ပေါ်လာတာမန်သည်မြတ်အဲ့ဒါဖောက်ပြန်တယ်လို့ခေါ်တာအောက်နာလေးပေါ်လာရင်လည်းဖောက်ပြန်တာပဲနာရာလေးပေါ်လာရင်လည်းဖောက်ပြန်တာပဲ ကျင်တဲ့သဘောလေးပေါက်ပြန်လာရင်လည်း ཕ ောက်ပြန်တာပဲအဲအဲ့ဒီ ཕ ောက်ပြန်တာကိုသဘောကာယလို့ခေါ်တယ်နာတုံကျင်ကိုက်ခဲနေတာကိုသဘောကာယလို့ခေါ်တယ်မနော်ကာယဆိုတာယုတ်တရားပါပဲရုပ်ပတိတရူပံရုပ်ပတိ ཕ ောက်ပြန်တတ်ဤဤတတ္တမထူကြောင့်ရူပံယုတ်ပြီ ཕ ောက်ပြန်တတ်လို့ယုတ်တရားမြန်မာလိုအရတ်သုံးစကားနဲ့ပြောရင် อ๋อนี่ในตบองนี่ก็หยุดเตียาบาบะน้านี่ในตบองนี่ก็เลยหยุดเตียาบาบะจีนนี่ในตบองนี่ก็เลยหยุดเตียาบาบะปูนี่ในตบองเตียานี่ก็เลยหยุดเตียาบาบะบาบิโลตุ๊กก็ยกหลุပြောတာแหละผอกเปลี่ยนดัดหลุอ๋อเตียา900ก็ไม่จีนมุต้องจีนล่ะเลยอะผอกเปลี่ยนน่ะพอเตียา900ก็ไม่อ๋อมุ မဟုတ်တော့အောင်လာလေအဲ့ဒါဖောက်ပြန်တာပေါ့တရားနာကစားကမဟုတ်ဘူးမဟုတ်တော့လှုပ်လာတယ်အေးအဲ့ဒါဖောက်ပြန်တာပေါ့အေးဒါကြောင့်ကန္နာကိုယ်တော်မှာပူကနဲ့ဧကနဲ့လှုပ်ကနဲ့ကျင်ကနဲ့နာကနဲ့ထုံကနဲ့ကဲ့ကနဲ့ခဲကနဲ့ပူကနဲ့ဧကနဲ့လှုပ်ကနဲ့တောင်းကနဲ့တင်းကနဲ့ဟေးပေါ်လာတာမန္တမယာဖောက်ပြန်တာလို့တာမပါ အဲ့ဒီပေါ့ပြန်မှုတိကလည်းအလွတ်လွတ်ပေါ်လာတာမဟုတ်နေအကြောင်းတရားကြောင့်အကြောင်းတရားကိုကြည်လိုက်တော့လေယောဂိတောဘုံမှုနှုတ်ရဲ့ခန္ဓာကိုယ်တည်းမှာတရဝအလုံးလို့ရဲ့ခန္ဓာကိုယ်တည်းမှာဓာတ်ကြီး၄ပါးဆိုတာရှိအဲ့ဒီပထဝီဒေဇောအာပေါ်ဝါယောဆိုတဲ့ဓာတ်ကြီး၄ပါးကယုတ်တရားပါပဲအဲ့တော့ယုတ်တရားတစ်ခုနဲ့တစ်ခုတိုးဝှေ့ထိခတ်နေတာကအကြောင်း โยตยาตะคุณะตะคุณฎัจจิ4ตะคุณะตะคุณโตวะธิคัณิรากาอะจังผ้าวเปญมุลิฎิปေါ်ลารากาอะจูฎัจจิ4ตะคุณะตะคุณโตวะธิคัณิรากาอะจังเอผ้าวเปญมุลิฎิปေါ်ลารากาอะจูอะจังเนี่ยอะจูวะเปอะจังติปะเดสะอะจูติตะมุขปะปองไลดอปะเดสะตะมุขปะ ပေါ်လာတဲ့နာနေတဲ့သဘောလေးကလည်းခန္ဓာအောင်းနေတဲ့သဘောလေးကလည်းခန္ဓာကျင်းနေတဲ့သဘောလေးကလည်းခန္ဓာပူနေတဲ့သဘောလေးကလည်းခန္ဓာဒီပုံနဲ့အေကနဲ့လုကနဲ့ညင်နဲ့တောင်းနဲ့တင်းနဲ့နာကနဲ့ထုံနဲ့ဂျင်းနဲ့ကိုက်နဲ့ဆိုရတဲ့ဒီခန္ဓာဒီပေါ့ပြံမှုဘယ်လိုပေါ်လာတာလဲဆိုရင် အကျေ ow, u, a, ာင် aga, းတိ ow, ow, ုက်ဆိ hu hu aga, ုင်လို့ပေါ်လာတာပေါ့ခန္ဓာကိုယ်ရဲ့မှာဓာကြီးလေးပါတစ်ခုနဲ့တစ်ခုတိုးဝဲထိကပ်နေတာကအကျောင်းပေါ့ပြံမှုလို့တွေပေါ်လာတာကအကျဉ်းအကျောင်းဂျောင်းအကျဉ်းဖြစ်တာပါသတိဓာဝိရိယဆိုင်ပညာနဲ့ကြည့်ဓာကြီးလေးပါတစ်ခုနဲ့တစ်ခုတိုးဝဲထိကပ်နေတာကအကျောင်းပေါ့ပြံမှုလို့တွေပေါ်လာတာကအကျဉ်း อาจารย์ตมาเจ้าอาจารย์ตมาဖြစ်တာသတိဓာဝိရိယစေအေးပြိစ္ဆသမှုပ္ပခန္ဓာခန္ဓာပြိစ္ဆသမှုပ္ပစာဒါပါပဲသတိဓာဝိရိယစေအေးခန္ဓာကိုယ်မှာပူတဲ့သဘောလေးအောက်တဲ့သဘောလေးညားတဲ့သဘောလေးခြေနေတဲ့သဘောလေးဒီပေါ်လာရင်အဲ့ဒါသဘောကာယလို့ခေါ်တယ်ခေါင်းခਾਂခြေလက်ကအထေကာယဖောက်ပြန်မှုလေးတွေကသဘောကာယ တတိယဝိရဆိုင်အထေသာရတဲ့သဘောกายခန္ဓာကိုယ်တည်းမှာရားရလိပေါ်လာလို့ရားရလိမပြတ်မချင်းမဆုံးမချင်းရားတယ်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 လို့အေးအဲ့လိုမှတ်ပြီနေမယ်ဆိုရင်ဒါတမတနာရှုနည်းလို့ခေါ်တယ်ရားရင်ရားရလိမပြတ်မချင်းရားတယ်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 လို့မှတ်အောင်တယ်လိပေါ်လာရင်လည်းအောက်တားလိမပြောင်းမချင်းအောက်နဲ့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 လို့မှတ်နေတယ် ကျင်နေလဲကျင်နာလေးမဆုံးမချင်းကျင်နေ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 လို့မှတ်။အဲတော့မှတ်ပြီးနေတာကိုတမ္မတနာရှုဏီလို့ခေါ်တယ်။ပါဠိတော်မှာလည်းတန်းရိုက်လာပါလေ။ဒါတမ္မတနာရှုဏီ။တမ္မတနာရှုဏီဆိုတာကတမထယာနိကလမ်းစဉ်။တမထယာနိကလမ်းစဉ်မို့လို့တမထဘလိုပဲခေါ်ရပါလေ။ဒါကြောင့်မလို့ အောက်ရင်အောက်နဲ့အောက်နဲ့အောက်နဲ့လို့မှတ်နေတာဒီသမထဂျင်းရင်ဂျင်းနဲ့ဂျင်းနဲ့ဂျင်းနဲ့လို့မှတ်နေတာဒီသမထပူရင်ပူတဲ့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 လို့မှတ်နေတာဒီသမထသမထနဲ့ဝိပဿနာ꽌꽌ပြပြနားလည်အောင်လို့အချိန်간ကြားကြာလို့ပါဠိတော်မူရင်းနဲ့အတူတကွာခြေစုဆက်နေပါလေယောကိသတိတာဝရိယဆိုင်ပညာနဲ့ကြည် တရားလဲထိုင်နေတရားလဲနာတယ်တရားစက္ကနဲ့လဲဝင်နေတမထာနဲ့ဝိပဿနာကိုလဲကွက်ကွက်ပြတ်ပြတ်နားလည်မှုလဲမရှိဘူးဆိုရင်ယောဂိတို့ဘုဒ္ဓကမ္မပေါင်းသမတ္တစေကုံစလုံးပွင့်ပြာပိမဲ့ဘွယ်မဲ့အတွက်ငွေကုံလူပန်းအခြေအနေသာဂုံသွားမယ်ဖြစ်ပြတ်မှဘိုင်းမိုင်းနေနေသမထာနဲ့ဝိပဿနာမှကွက်ကွက်ပြတ်ပြတ်နားမလည်သေးရင်တရားအားထုတ်အကျုံမနှံဘူးတရားစက္ကဝင်ရကျ ుల မနှပ်ပါဘူး တတိတာဝရိယဆိုင်ပညာနဲ့ကြည့်လုံမရှုနဲ့ဗျာမများနဲ့ရှာမရှုနဲ့အဲ့ကျဉ်းတာလေးကိုကျဉ်နဲ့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 သွားလေးမစုံမချင်းကျဉ်နဲ့ကျဉ်နဲ့ကျဉ်နဲ့လို့မှတ်နေတာဟာတမထပါပဲအောင့်တာလေးမစုံမချင်းအောင့်နဲ့အောင့်နဲ့အောင့်နဲ့လို့မှတ်နေတာလည်းတမထပါပဲတတိတာဝရိယဆိုင်ပညာနဲ့ကြည့် ဒိဋ္ဌဝရိယဆိုင်ပညာနဲ့ကြည်အထေကာယအပေါ်မှာလှုပ်ရှားတိုင်းလှုပ်ရှားတိုင်းလျှောင်းထိုင်ရတ်သွား၄ပါးသောဣရိယာပုတ်တိုင်းနှက်ပင်းနေရင်လည်းဒါတမထကျင့်စဉ်တမတနာရှုနီတမထယာနီကလမ်းစဉ်လို့ခေါ်ပါတယ်တက္ခာခန္ဓာကိုယ်တက်ကသဘောကာယလေးတွေပေါ်လာလို့ပူရင်ပူရင်ပူတယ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 ်ပူတာမပြောင်းမချင်း အေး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 ဒါလည်းမပြောင်းမချင်းရရင်ရတယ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 ်လည်းမပြောင်းမချင်းအေးအဲ့လိုလေးမှတ်နေတာကိုတမ္မတနာရှုနည်းလို့ခေါ်တယ်တမ္မတနာရှုနည်းဆိုတာသမထယာနိကလမ်းစဉ်ပေါ့သမထပါပဲသတိထားဝေရဆိုင်အောက်ရင်အောက်နဲ့အောက်နဲ့လို့အောက်နာမဆုံးမချင်းအောက်နဲ့လို့မှတ်နေတာဒီသမထ ကျဉ်းနာမဆုံးမချင်းကျဉ်းနေကျဉ်းနေကျဉ်းနေလို့မှတ်နေတာသည်သမထပူရာမဆုံးမချင်းပူရာပူရာပူရာလို့မှတ်နေတာသည်သမထသတိတာဝရိယဆိုင်ပညာနဲ့ကြည်လုံမရှုနဲ့ပြာမများနဲ့ရှာမရှုနဲ့စန္ဒမစောနဲ့မမန်းကလေးရှုမမန်းကလေးရှု ဝိပဿနာကိုပြောတော့မယ်ဝိပဿနာကိုပြောတော့မယ်ဝိပဿနာဆိုတော့အိမာတတိပဋ္ဌာပါဠိတော်ကာယဥပ္ပတ္တနာတတိပဋ္ဌာဥဒိယဝေယရှင်နီးတဲ့ဥဒိယဝေယရှင်ဆိုတော့ဥဒိယဆိုတာကဖြစ်တာဝေယဆိုတာကပြတ်တာ လေဆိုတာကလည်းရုပ်တရားပါပဲ။နာတိဗျာဆိုတာကလည်းရုပ်တရားပါပဲ။ဝိပဿနာအစအာနာပါနာကဝိပဿနာအစအာနာပါနာကဝိပဿနာရှုတဲ့နေရာမှာအရှိကံ2မျိုးရှိတယ်။အဲဒီအရှိကံ2မျိုးကဘာလဲဆိုရင်မူလကမ္မထနဲ့ဈာတုကမ္မထလို့ခေါ်ပါတယ်။ มูละกรรมฐานเนี ane, ่ยจาโตกรรมฐานလို့ခေါ်ပါတယ်။မူလဆိုတာကဝိပဿနာအထုံးမဲ့ယောကိရဲ့အခြေခံအကြဆုံလို့တာမူလလို့ခေါ်တယ်။မူလဆိုတာအရင်ဆုံးလို့လက်အသေးပြရတယ်။အစဦးဆုံးလို့လက်အသေးပြရတယ်။အခြေခံအကြဆုံလို့လက်အသေးပြရတယ်။မူလကမ္မဆိုတာကဝိပဿနာအလုတ်ကမ္မဆိုတာကဝိပဿနာအလုတ် ဌာနဆိုတာကအရှုကံတရားဌာနဆိုတာအရှုကံတရားဝိပဿနာသာအထုံမယောကိရဲ့အချိန်အကြာဆုံးအရင်ဆုံးအာယုံပြုရှိမှန်ရမယ်အရှုကံတရားကိုမူလတမထံလို့ခေါ်ပါတယ်တတိတာဝိရိယဆိုင်ဝိပဿနာသာအထုံမယောကိသူတော်ကောင်းတို့ရဲ့ အရင်ဆုံးအာယုံပြုရှုမှန်ရမယ်အရှိကတရားကိုမူလကမ္မဋ္ဌာန်းလို့ခေါ်ပါတယ်အဲ့ဒီမူလကမ္မဋ္ဌာန်းဆိုတာဘယ်လို၄လုံမဲတဲ့အခါကျတော့ထွက်လေနဲ့ဝင်လေပဲပေါ့ဒါကြောင့်ဝိပဿနာအစအာနာပါနာကဆိုပြီးတော့မှဒါဖရဲအဆူစုလက်မလွတ်တဲ့တရားဖရဲအလောင်းတော့သူတော်ကောင်းကြီးဒီ ခန္ဓာဉာဏ်ရဲ့ဝိပဿနာအလွတ်လွတ်တော့မယ်။တမာရီစတီထော်ဤအာနာပါနာကပဲစပြီးတော့တည်ထောင်ကြတာပါ။ဒါကြောင့်အာနာပါနာဆိုတာဝင်လေထွက်လေရဲ့အတိအရာ။ယောဂီတို့အထင်မသေးပါနဲ့။ဖရာအဆူစုလက်မလွတ်တဲ့တရားပါ။ဖရာအဆူစုခန္ဓာဉာဏ်ရဲ့ဝိပဿနာအလွတ်လွတ်ဖို့တမာရီစတီထောင်နေဆိုရင် อีอานาปานะก็ไปซะไปတော့มาดีท่องยึท้องใจเสียนะจ๊ะวินิเลวินลายวินิโลติถะเลถะทวายถะเลโลติเออะอะตินี่ยังไงตะสินตูลเล่ဆိုတာก็เลยหยุดเตียาပဲนะดีญาဆိုတာก็เลยหยุดเตียาပါပဲ အဲ့လိုရုပ်နှုတ်ပေါင်းစက်လိုက်တဲ့အခါမှာလေလေးရနာတိပြားလေးကိုတိုးဝေတိခါပြေးဝင်လာတာရောက်ကြတွေ့လိမ့်မယ်။ကာယံစပဋိဿဖတပ္ပံစဥပ္ပသတိကာယဝิญဉာဏ။တိဏံတင်တိဖတ်တော်ဖတ်တာပစယဝေဒနာဆိုတဲ့ပါဠိတော်နဲ့အညီကာယံစဆိုတာကခန္ဓာကိုအကြည်ရုပ်တူကိုပြောတာပါ။ခန္ဓာကိုအကြည်ရုပ်ဖတပ္ပံစဆိုတာက တွဋ္ဌိဇေယဟုပြောတာပါဖောတပန်စဆိုတ <c oughs> <c oughs> ာတွဋ္ဌိဇေယဟုပြောတာပါဖောတပာယောဖောတပာယောဆိုတာယောဂီတို့ဘုံမုနေယပာဝန်းခြင်းမှာမြဲ့ချင်းယင်လီနေပူမွေကင်းသံဆိုတဲ့ဤတွဋ္ဌိဇေယအာလုံတို့သည်ဖောတပာယောမှာအဲ့ဒီဖောတပာယောဆိုတာတွဋ္ဌိဇေယရဲ့မှာလေးဆိုတဲ့သဘောတရားလည်းပါပါတယ်အဲ့ဒါကြောင့် လေဆိုတာကလည်းယုတ်တရားပါပဲ။နာတိပြာဆိုတာကလည်းယုတ်တရားပါပဲ။အဲ့လိုယုံနှုတ်ပေါင်းဆတ်လိုက်တဲ့အခါမှာလေလေးဟာနာတိပြာတဲ့ကိုတိုးဝေ ठी ခပြီးဝင်လာလာယုတ်ကြီးတွေ့ပါလိမ့်မယ်။ပထမဆီဟုဆိုတော့ယုတ်ကတော့ဝင်လေတီထွက်လေတီဘောပါပါလေးပဲ။အခုနောက်တစ်ဆင့်ဒူလေလေးဟာနာတိပြာတဲ့ကိုဘယ်လိုဝင်လာလဲ။နေလေးကနာတိပြာတဲ့ကနေဘယ်လိုထွက်သွားသလဲ။ ဝင်လေလေဝင်လာရင်ဘလို့ဝင်လာလဲထွက်လေတွေထသွားရင်လဲဘလို့ထသွားလဲတရိတာဝရိယဆိုင်ပညာနဲ့ကြည်တရိတာဝရိယဆိုင်ပညာနဲ့ကြည်လုံမရှုနဲ့ကြံမများနဲ့ရှာမရှုနဲ့စံနာမစောနဲ့မမန်းလေးရှုမမန်းလေးရှက်လေးဆိုတာကလဲရုပ်ပေးရပါပဲ နာသိပြဆိုတာကလည်းရုပ်တရားပါပဲရုပ်နှုတ်ပေါင်းဆက်လိုက်တော့လေလေကနာသိပြလေးကိုတိုးဝေးတိခါပြေးဝင်လာလာရုပ်ကြီးတွေ့လိုက်မယ်အေးဒါပြန်ခန္ဓာကိုယ်ကရဲ့မှာရှူလိုက်တဲ့ခံမှတုံနေတဲ့သဘောလေးကလည်းရုပ်ဤသဘောတုံမှန်တိနေတာလေးကလည်းနာရသဘောတုံနေတာကရုပ်ဤသဘောတုံမှန်တိနေတာကနာဤသဘောရုပ်သဘောနာန်သဘောမြတ်ပါပဲ ဒီတိုင်းပဲခန္ဓာကိုယ်ထဲမှာဓာတ်ကြီးလေးပါးတစ်ခုနဲ့တစ်ခုတို့ဝိထိကနေတဲ့အကြောင်းတရားကြောင့်အဲခန္ဓာကိုယ်ထဲမှာပေါ်လာတဲ့ပူလာတယ်အဲပူနေတဲ့သဘောလေးကလည်းယုတ်ဤသဘောပူမှန်းတိလိုက်တာကနှံ့ဤသဘောအောင့်လာတာကယုတ်ဤသဘောအောင့်မှန်းတိလိုက်တာကနှံ့ဤသဘောကျဉ်လာတာကယုတ်ဤသဘောကျဉ်မှန်းတိလိုက်တာကနှံ့ဤသဘော ဒါယုတ်သဘောနံသဘောမြင်အားလीပဲရှိတည်တယ်အဲ့တော့ယုံဉာဏ်ဆိုတာကဝိပဿနာရှုเสียရမှာမဟုတ်ဘူးယောကီတ í เสียရမှာယုံဉာဏ်ဆိုတာကလည်း tí เสียရအစင်မရှိပါတယ်အဲ့ဒါကိုစာလုံး तों တော့နာမရူပပြိစိတဉာဏ်တဲ့အေးမြန်မာလူပြန်တော့ယုံဉာဏ် tí တဲ့ဉာဏ်လို့ခေါ်တယ်အချောင်းကျွန်းဆိုတာကလည်းဒါ tí ရမှာတရားပါရှုရမှာဟုတ်ပါ ဒါကြရုပ်နယ်ဆိုတာလဲသိရမတရားအကြောင်းအကျိုးဆိုတာလဲသိရမတရားရှုရမတရားတွေမပါဘူးဘေးတရားထိုင်နေရင်း ਨੇ ယောကိတူကဟောရတာကယုတ်ရမှန်သိတာကနံအောက်နာကယုတ်အောက်မှန်သိတာကနံခန္ဓာကဂျင်ကလေးပေါလားအောဂျင်နာကယုတ်ဂျင်မှန်သိတာကနံအဲ့လိုယုတ်တည်နံတွေလိုက်ပြီးတော့မှလက်တွေ့အလွတ်လွင်နဲ့ခွဲနေရင်အဲ့ဒါနာမရူပပြိစ္ဆာညာ ယုံနဲ့ကိုခွဲခြားပြီးသိတယ်ညာမလို့တမာရအစင်ဝါဒီနေ့တမထအစင်ပဲရှိသေးတယ်ဝိပဿနာနဲ့လုံလုံလောက်လောက်မသက်ဆိုင်သေးပါဘူးလက်တွေ့ဝိပဿနာအလွတ်လုပ်တဲ့အချိန်မှာအဲရာလာကရာမန္တရာကနန်းအောက်နာကရောက်အောက်မန္တရာကနန်းအဲလိုပူလာတိုင်းအေးလာတိုင်းအောက်လာတိုင်းရာလာတိုင်းအဲလိုလိုက်ပြီးခွဲနေရမှာမဟုတ်တော့အောင်တကယ်လက်တွေ့အလွတ်လုပ်တဲ့အချိန်မှာအဲလိုသွားမခွဲလိုက်ပါနဲ့ အလုံးသွားခွဲရင်စိတ္တမယဉာဏ်၄ဉာဏ်စီသဘောတရား၄ဖြစ်သွားလိမ့်မယ်။ဘာဝနာမယဉာဏ်အဆင့်ကိုမပြောဘဲဖြစ်သွားမယ်။တတိတာဝရိယစာပညာနဲ့ကြိတတိတာဝရိယစာပညာနဲ့ကြိလုံမရှုနဲ့ကြံမများနဲ့ရှာမရှုနဲ့ဝေပတနာဆိုတာဖြစ်တာကိုလည်းသိရမယ်ပြတ်တာကိုလည်းသိရမယ် တတိတာဝိရိယဆိုင်အင်းရှူနေတော့ကရှူတဲ့သဘောလေးဝင်လေလေဟာတိုးဝေတိခါပြီးတော့ဝင်လာအဲ့ဒါတိုးရတုံမန်တိเนี่ยအဖြစ်ကို띠တာတိုးရတုံမန်တိเนี่ยအဖြစ်ကို띠တာတတိတာဝိရိယဆိုင်တိုးရတုံမန်တိเนี่ยအဖြစ်ကို띠တာရှူလို့လဲပြီးသွားရောရှူတဲ့သဘောလေးမရှိတော့ အမမရှိတော့လားလို့တီးရင်အပြက်ကိုတီးတာတို့ကြောင့်ရှင်တော့ငါဖြစ်ရှင်လူလက်စုံမာရောတိုးဝင်တဲ့တော်လေးမရှိတော့တာကပြက်ပြဲ့ရင်ပြီရလားမဟုတ်ဘူးလေယောကီထွက်လေးလေးအစားထိုးတယ်အေးထွက်လေးလေးတိုးထွက်လာတာကဖြစ်ထွက်လေးလေးလက်စုံတာရောတိုးတဲ့တော်လေးမရှိတော့မရှိတော့တာကပြက်ပြဲ့ရင်ပြီရလားမဟုတ်ဘူးလေယောကီ ถั่วเลี้ๆเป็ดไปတော့วนเลี้ๆอ้าทูเลยวนเลี้ๆละส่งทวายอโตวนเนี่ยตัวเลี้ไม่ရှိတော့วุเป็ดตั๊วเลยเป็ดตั๊วပြီးရင်วนเลี้ๆเป็ดตั๊วပြီးရင်ถั่วเลี้ๆอ้าทูเลยถั่วเลี้ๆเป็ดตั๊วပြီးရင်วนเลี้ๆอ้าทูเลยဒါပြင်อ้าทูလိုင်းပြင်လိုင်းอ้าทูလိုင်းเป็ดပြင်อ้าทูราကဖြစ်တာအဲအ้าทูရဲ့သဘောလေးမရှိတော့တာကเป็ด ရတကအစားတို့ပေါ်လာကာဖြစ်တာအဲတဘောလေးသုံးသလို့မရှိတော့တာကပြက်တာရှုတော့ nga ဖြစ်ရှုလို့ပြီးသွားလို့မရှိတော့တာကပြက်ရှဲနေတော့ nga ဖြစ်ရှဲတဲ့တဘောလေးမရှိတော့တာကပြက်သတိထားဝိရိယစက်ဓမ္မုလကမ္မဋ္ဌာန်ရှုနည်းလို့ခေါ်တယ်မုလဆိုတာကဝိပဿနာအထွတ်မြတ်ယောဂရဲ့အခြေခံအစအဆုံး ကမ္မဆိုတာကဝိပဿနာအလုပ်ပေါ့ဌာနဆိုတာကအရှုခံတရားဝိပဿနာစအာထုတဲ့ယောကိတွေရဲ့အင်းဆုံးအာယုံပြုရှုမှတ်ရမယ့်အရှုခံတရားကိုမူလကမ္မထံလို့ခေါ်ပါတယ်တတိတာဝရိယဆိုင်ပညာနဲ့ကြည်လုံမရှုနဲ့ကြာမညာနဲ့ရှာမရှုနဲ့သဏ္ဏမစောနဲ့မမန့်လေရှု မမငွေစားဝဲလေးစုံသွားရင်ဩမရှိတော့ပါလားထွက်လေးစုံသွားရင်ဩမရှိတော့ပါလားဝဲလေးတည်ယုံထွက်လေးတည်ယုံကသမထဝဲလေးစုံသွားလို့ဩမရှိတော့ပါလားထွက်လေးစုံသွားလို့ဩမရှိတော့ပါလားလို့စုံမြဲကြံခြမ်းနိုင်မှာဝိပဿနာဖြစ်တော့တာပေါ့သမထနဲ့ဝိပဿနာတေးသေးချာချာခွဲပြနေပါလေယောဂီလုတ်ကနဲ့ပေါ်တာသိလိုက်တာက အဖြစ်ကိုသိတာမှုသမထလွတ်တဲ့ဘဝလေးလွတ်ပြီးတာနဲ့မရှိတာလေးကိုသိလိုက်တော့အော်မရှိတော့ပါလားလို့သုံးမြင်ချက်ချလိုက်တာကဝိပဿနာသမထနဲ့ဝိပဿနာလုက္ခဏေပေါ်တာကအဖြစ်အဲတဘဝလေးမရှိတာကပြည့်စက္ကဏေပေါ်တာကအဖြစ်အဲတဘဝလေးမရှိတာကပြည့်ပြက်ကနေရလာတာကအဖြစ်အဲတဘဝလေးမရှိတော့တာကပြည့်သတိတ္ထ

အေးမိမိတို့ဆက်လဲပြီးတော့ရှင်မဘွားမြာအထုပ်လိုတဲ့ယောဂီများကဆက်လဲပြီးတော့ရှင်မဘွားမြာအထုပ်နိုင်ပါれအင်းခန္ဓာကိစ္စဆောင်ရွက်လိုလို့ဣရိယာပုတ်ပြောင်းရွှေ့လိုတဲ့ယောဂီများကလည်းပဲဣရိယာပုတ်ပြောင်းလဲရွှေ့နိုင်ပါれမိမိတို့အတွက်တပတ်ပေးထားတဲ့ထိုင်ခြင်းဣရိယာပုတ်ဖြင့် ชุมนปวงมญอาตุ๊ดเดเฉิงกะปิหลุทัวบะบิซะเล่ปิ๊ดโนโกอาเส็งนะกาอากองนะเดโยคีมญะเสร็จเล่ปิชุมนปวงมญอาตุ๊ดลูกกะเสร็จเล่ปิชุมนปวงมญอาตุ๊ดได้มาเรเปียงช่วยลุเรโยคีมญะกะแลมิมิตุระบาณุอ้าก็มะถีไขซิใบเนตายาภีญญ์ซอภิ่ญเปียงนายช่วยได้มาเรมิมิโดคณะเตศาซอแยปุสสิเฮเนบะ လွေရဌာနကိုဒီငိန်အေချမ်းစွာနဲ့တိတ်တိတ်ဆိတ်ဆိတ်နဲ့ကြွလာနိုင်ပါဘီ။အီဓမ္မလုံးနဲ့မှာလုံ့ဝလုံ့ဝလုံ့ဝမြေတီအကြောင်းပြချင်မှာစကားမပြောပါနဲ့။မိမိလိုလွေရဌာနကိုသာသာရာရရွှေ့ပြောင်းပြီးတော့တကားတွေကိုသာသာရာဆွဲပွတ်သာသာရာလေးဖွင့်ပြီးတော့มาကြွလာနိုင်ပါလေ။အေးဆက်လဲပြီးတော့အထုပ်လိုတဲ့ရုပ်ခင်များကလဲဘေ မိမိရဲ့အစဉ်နက္ခန္ဓာမိမိရဲ့ပညာအားတွေကိုအထောက်အပံ့ပြုပြီးတော့ဇလဲပြီးတော့ရှုမှတ်ပွားများအတုနှံ့ကြပါ၏ယောဂိအပေါင်းတူတော်ကောင်းတို့